အားလုံးမင်္ဂလာပါ AHK Monday Live ကနေပြီးတော့ပြန်လဲကြိုးဆိုပါရယ် Okay ကျွန်တော်အခုရောက်နေတာကတော့ Manly မြို့ဖြစ်ပါတယ်အခု hotel မှာရောက်နေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော် PSA Tool လို့ခေါ်တဲ့ Professional Speaker Association ကနေပြီးတော့ကျွန်တော်ဦးစီးပြီးတော့ကျင်းပတဲ့ကျွန်တော်တို့မြို့6မြို့ကိုတွားပြီးတော့လုပ်တဲ့ tour မှာကျွန်တော်ပါဝင်နေခြင်းဖြစ်ပါတယ်အဲ့တော့အခုဒီ live ကိုစောင့်နေရင်းနဲ့အခုကြည့်နေတဲ့သူတွေဘယ်မျိုးကနေကြည့်နေလဲဆိုတော့ကျွန်တော်ကိုပြောပြခဲ့ပါကျွန်တော်တို့အခုနေပြည်တော်ကနေပြီးဒီနေ့ကနေပြီးတော့နေကင်းကနေပဲလာခဲ့တယ်ညနေရောက်တယ်အဲ့တော့အခုကတော့ Mandalay Royal Mingla Hotel မှာဖြစ်ပါတယ်အဲ့တော့အခု live ကြည့်နေတဲ့သူတွေအနေနဲ့ရောဘယ်ကနေကြည့်နေလဲဘယ်မျိုးကိုရောက်နေလဲဆိုတော့ကျွန်တော်ကိုပြောပြခဲ့ပါအောင် holiday မှာရောကိုဘယ်ရီရှောက်လဲနေလဲအဲ့တော့ live ရဲ့ comment အောက်မှာရေးခဲ့ပေးပါအတူကောက်ဖြစ်ဖြစ်ပေါ့ဟုတ်ကဲ့ပါဥပမာနေပြည်တော်ဆိုရင် NPT ပေါ့နော်ဟုတ်ကဲ့မင်္ဂလာပါဒီနေ့ကကျွန်တော် live လွှင့်ရတဲ့အဓိကအကြောင်းရင်းကတော့ဗာလဲဆိုတော့ relationship နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ unconditional love လို့ခေါ်တဲ့အကျွမ်းမဲ့ချစ်ချင်းဆိုတဲ့အရာတွေပေါ်မှာလူတွေဘလို့လွဲမားစွာသိထားကြလဲအဲ့ဒါကိုဘလို့ကိုးကွယ်နေလဲဆိုတဲ့အပိုင်းကိုကျွန်တော်အဓိကထားပြီးမျှဝေမယ်ဒါအပြင်relationship မှာဆိုရင်အင်မတန်မှအရေးကြီးရဲ့ကိုယ့်ရဲ့ချစ်သူ partner ကိုဘလို့အကောင်းဆုံးဆက်ဆံရမလဲကိုတကယ်ချစ်တယ်ဆိုဘာတွေလုပ်ပေးရမလဲဆိုတဲ့အရာတွေရှိပါတယ်ဆိုတော့ဒီအပိုင်းနှစ်ပိုင်းနဲ့ပတ်သက်တဲ့ဟာကိုမျှဝေပေးပါမယ် Again အခု live ကြည့်နေတဲ့သူအနေနဲ့ကျွန်တော်ရဲ့အတန်ကိုရှင်းလင်းစွာကြားရတယ်ဆိုရင် like button ကိုတစ်ချက်နှိပ်ပေးပါ like button ကိုတစ်ချက်နှိပ်ပေးပါဟုတ်ကဲ့မယမင်းဒဇင်မင်္ဂလာပါမန်လေးရပါတဲ့ Okay ဒါဆိုကျွန်တော်တို့အနေနီးရယ်နော်ကျွန်တော်လည်းအခုလောလက်မန်လေးရောက်နေပါတယ်အဲ့တော့တလက်စားရဲမှာပဲကျွန်တော်မနက်ဖြန်9နာရီခွဲဆိုရင်ကျွန်တော်တို့ဒီ Manly University ထဲမှာကျွန်တော်တို့ဒီစီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဆရာမတင်မျှဝေမယ်ပြီးရင်ကျွန်တော် panel discussion မှာလည်းဆရာတွေအများကြီးပါဝင်ပါတယ်ဆိုတော့အကယ်၍များကိုက Manly မှာရှိခဲ့မယ်ဆိုရင်လာပြီး join စီကြပါတယ် Manly တက္ကသိုလ်ကျွန်တော်83လမ်းပေါ်က main လမ်းကတက္ကသိုလ်ကြီးမှာဖြစ်ပါတယ်ဆိုတော့ရှိနေမယ်ဆိုရင်လာ join ပါ Okay ဆိုတော့မဝမင်္ဂလာပါမဝအပတ်စင်တိုင်းတွေ့ရတဲ့အတွက်ကျွန်တော်အင်မတန်မှဂုဏ်ယူပါတယ်မနမ်းမေတင်တွေမင်္ဂလာပါ Okay ဆိုတော့အခု live ကိုကြည့်နေတဲ့သူတွေအနေနဲ့ကျွန်တော်အတန်ကိုရှင်းလင်းစွာကြားရတယ်ဆိုရင် like button တစ်ချက်နှိပ်ပေးပါကျွန်တော်ဒီနေ့ cover လုပ်မှာတော့နှစ်ပိုင်းဖြစ်ပါတယ်ကျွန်တော်ရှေ့မှာလည်းဒီ live ရဲ့ခေါင်းစဉ်အနေနဲ့လည်းကျွန်တော်ပေးထားပါတယ်အဲ့တော့ကိုဘယ်မျိုးကကြည့်နေလဲဆိုတာကိုကျွန်တော် comment မှာရေးခဲ့ပေးပါအောင်ကျွန်တော်ကတော့ခုလောလက် Manly မြို့ရောက်နေပါတယ်ကျွန်တော်မနက်ဖြန်ဆိုရင်ကျွန်တော်တို့ထင်တယ်ရွှေဘိုဘက်လာမသိကျွန်တော်သွားဖို့ရှိတယ်အဲ့တော့ PSA Tool မှာဆရာပေါင်း18ယောက်ရှိပါတယ်ဆရာကြီးဦးကျော်ကျော်လိုင်ဦးစီးရဲ့ပွဲပါအင်မတန်မှပျော်ဖို့ကောင်းပါတယ်ကျွန်တော်တို့လူတွေအတွက်အများကြီးကိုအကျိုးရှိတဲ့ပွဲဖြစ်ပါတယ် Okay မင်္ဂလာပါမခိုင်လင်း Okay အကယ်၍ ready ဖြစ်ပြီဆိုရင်ကျွန်တော်အကျွမ်းမဲ့ချစ်ချင်းဆိုတာကိုအရင်စပြီးမျှဝေအောင်အကျွမ်းမဲ့ချစ်ချင်းအခု live ကိုကြည့်နေတဲ့သူတွေအနေနဲ့အကျွမ်းမဲ့ချစ်ချင်းအင်္ဂလိပ်လိုဆိုရင် unconditional love လို့ခေါ်ပါတယ်ဒါကိုကိုယ့်အနေနဲ့လက်ခံတဲ့ unconditional love ဆိုတဲ့အရာကမဖြစ်မနေရှိသင့်တယ်လို့ယူဆတာ unconditional love ဆိုတဲ့အရာကြီးကတကယ်ကိုထိုက်တန်တယ်ရှိသင့်တယ်လို့ယူဆရဆိုရင် yes ဆိုပြီးတော့ကျွန်တော်ရေးခဲ့ပေးပါဦးOkay မင်္ဂလာပါမဖြိုးအိန္ဒရာဆိုတောင်ကူကပါမခိုင်လေးရန်ကုန်ကပါမတ်ဝါရန်ကုန်ကပါဒီလေးစီလေးမတွေ့ရကြပါပြီအဲ့တော့အခုကျွန်တော်မျှဝေတဲ့အတိုင်းပဲပါလဲဆိုတော့ unconditional love လို့ခေါ်တဲ့အကျွမ်းမဲ့ချစ်ချင်းဆိုတဲ့အရာကလူတွေအတွက်တကယ်ကောင်းလားဒို့မဟုတ် unconditional love ဆိုတဲ့အရာရှိသင့်တယ်လို့ယူဆရဆိုရင် yes လို့ရေးခဲ့ပေးပါ unconditional love ဆိုတာအရင်မကောင်းဘူးလို့ယူဆရဆိုရင်တော့ no လို့ရေးခဲ့ပေးပါအဲ့တော့ yes လား no လားအကျွမ်းမဲ့ချစ်ချင်းကိုကိုယ့်အနေနဲ့ဘယ်လိုမျိုးခံယူလဲ
အကျွေးမဲ့ချစ်ချင်းဆိုတာရှိတဲ့နယ်လို့ယူဆရင် yes လို့ရေးခဲ့ပါအကျွေးမဲ့ချစ်ချင်းကမရှိသင့်ဘူးလို့ထင်ရင် no လို့ရေးခဲ့ပေးပါ okay yes အကျွေးမဲ့ချစ်ချင်းကိုအရင်ကြိုက်တဲ့လူတွေများတယ်နော်အဲ့ကျွန်တော်ဒီမှာအကျွေးမဲ့ချစ်ချင်းဆိုတာကိုကျွန်တော်အရင်ဆုံးပြောချင်ပါတယ်အကျွေးမဲ့ချစ်ချင်း unconditional love ဆိုတဲ့အရာဘာလဲဆိုတော့တစ်ဖက်လူကဘာကြီးပဲဖြစ်နေပါစေကိုကချစ်တယ်တစ်ဖက်လူကကိုယ့်ပေါ်မှာဘယ်လိုမျိုးပဲဆက်ဆံနေပါစေကိုယ့်ဘက်ကလုံးဝအချစ်မလျော့ပဲနဲ့သူ့ကိုချစ်ပေးနေတာကို unconditional love လို့ခေါ်ပါတယ်သူ့အတွက်ဂရုစိုက်ပေးနေတာသူ့ကိုမျှဝေပေးနေတာသူနဲ့အတူတူရှိချင်တယ်ဆိုတဲ့အရာတွေဒီ unconditional love လို့ခေါ်ပါတယ်ဆိုတော့အကယ်၍ unconditional love ဆိုတဲ့အရာကိုကိုယ့်အနေနဲ့သဘောကျတယ်ရှိတဲ့နဲ့လုံးဝကိုခိုင်မာနဲ့လိုအပ်တယ်လို့ယူဆရင် yes လို့ရေးခဲ့ပေးပါ okay yes တွေအင်မတန်မှများတယ်နော် again unconditional love ဆိုတာနည်းနည်းတော့အနေများမယ်ထင်တယ်ဆိုရင်တော့ no ဆိုပြီးရေးခဲ့ပေးပါ condition လည်းကောင်းဖို့ဖြစ်ဖို့လိုရနော် okay so ကျွန်တော်ဒီမှာ unconditional love ကိုကျွန်တော်အပြင်မှာတွေ့ရဆိုရင်ချစ်သူတော်တော်များများအထူးသဖြင့်ကျွန်တော်နဲ့ coaching လုပ်ဖြစ်တဲ့သူတွေမှာဆိုရင်တို့ဒီ unconditional love ကိုလက်ခံကြရတဲ့သူတွေများပါတယ် unconditional love ဆိုတာသူ့ရဲ့ချစ်သူကပြက်သွားခဲ့တယ်ဆိုရင်တော့မှ तू ကသူ့ရဲ့ချစ်သူပေါ်မှာပဲတစ္ဆာရှိနဲ့ဆက်ချစ်ပေးနေတာဆိုတော့ကျွန်တော်စီမှာဆိုရင်အမျိုးသမီးလေးတစ်ယောက်ရှိပါတယ်ဒီရက်ပိုင်းအတွင်းမှာပဲလွန်ခဲ့တဲ့နှစ်ပတ်ကဖြစ်ပါတယ်သူက coaching လာတော့ဗာလဲဆိုတော့သူ့ရဲ့ကောင်လေးကသူ့ကိုပြစ်သွားတာဘယ်လောက်ကြာပြီလဲဆိုတော့2နှစ်ကျော်ကြာပြီဘာလို့ပြတ်သွားလဲဆိုတော့တေချာမေးကြည့်တဲ့အချိန်မှာသူ့ကောင်လေးကဖောက်ပြန်သွားတယ်တခြားကောင်မလေးနဲ့အဲ့ချိန်မှာ तू ကဒီအခြေအနေကိုလက်မခံနိုင်ဘူးသို့တော့သူ့ရဲ့ရင်ထဲမှာတော့ဒီကောင်လေးကိုအင်မတန်မှချစ်တယ်အင်မတန်မှကိုချစ်တယ်ဆိုတော့စိတ်နာနဲ့ပဲလမ်းခွဲလိုက်ရတယ်ဆိုတော့ကျွန်တော်နဲ့တွေ့တဲ့အချိန်မှာ तू အဲ့ကောင်လေးကိုစိတ်ထဲမှာရှိနေတော့မယ်ကျွန်တော်သူ့မျက်နှာကိုကြည့်တော့လေမျက်နှာဒီအင်မတန်မှမကောင်းကျွန်တော်နဲ့လာတွေ့တဲ့အချိန်မှာဆိုတော့သူတို့ပြတ်တာကြာခဲ့ပြီနော်ကြာခဲ့ပြီမဲ့သူဒီအခုထိမမေ့နိုင်ဘူးနှစ်တည်ချီပြီးကြာခဲ့တော့လဲမမေ့နိုင်မဲနဲ့သူယူဆထားတော့ဒါ unconditional love ပဲအကျွေးမဲ့ချစ်ချင်းပဲသူ့ဘာသူဘာကြီးဖြစ်နေပါသေးငါကတော့ချစ်မှာပဲဆိုပြီးတော့နေတယ်တစ်ချိန်တည်းမှာပဲဘာတော့တွေ့ရလဲဆိုတော့အဲ့အမျိုးသမီးလေးကအင်မတန်မှ time wasting နေဖြစ်နေပါတယ်အင်မတန်မှအချိန်တွေအများကြီးကုန်နေတာကိုတွေ့ရတယ်ဆိုတော့ဒီလိုမျိုးအပြင်မှာ unconditional love ပေါ်မှာခံယူပြီးတော့ပေးဆက်နေရတဲ့သူတွေသူတို့ဘဝတွေအချိန်တွေကုန်နေတဲ့လူငယ်တွေအများကြီးကျွန်တော်တွေ့ရပါတယ်ဒါကကြီးစားဘဝပါနောက်ထပ်ကျွန်တော်စီကိုလာတဲ့အမျိုးသားတယောက်ရှိပါတယ်သူကတော့အိမ်အောင်ကြပြီးသားပါဘာလဲဆိုတော့သူ့အမျိုးသမီးကအဆင်မပြေဘူးဘာလဲဆိုတော့သူ့မျိုးသမီးကသူ့ပေါ်မှာတစ္ဆာမရှိဘူးနောက်ထပ်သူနဲ့လည်းအတူတူမနေဘူးအိမ်တွေကဘာတွေကစခွဲပြီးနေတယ်သူတို့စီမှာကလေးရရှိပြီးသားကလေးကတယောက်ရှိတယ်သို့တော့ကလေးကိုလည်းဂရုစိုက်မှုမရှိတော့ဘူးနောက်ပိုင်းမှာသူပျော်တယ်လို့ပဲဒီအမျိုးသမီးကနေလာတယ်ဆိုတော့စကားစားမှာတော့ဒီအမျိုးသားဒီဘယ်သူမှလည်းဖွင့်မပြောသလိုသူကသူရုန်းကန်ပြီးတော့ပဲနေတယ်သူကသူခံစားပြီးတော့ပဲနေတယ်ဆိုတော့ကျွန်တော်ဒီ relationship coaching တွေလုပ်တယ်ဆိုတာကိုသူတွေးတဲ့အချိန်ခါကျတော့ကျွန်တော်စီကိုလမ်းဆက်တွေ့လာတယ်တွေးလို့ရမလားဆိုတော့ကျွန်တော် coffee ဆိုင်မှာတစ်ဆိုင်မှာတွေ့ရဆိုတော့အမျိုးသမီးကအခုလိုမျိုးပေါ့ဒီတစ္ဆာမရှိတဲ့အပိုင်းတွေသူတို့ပေါ်မှာဖောက်ပြန်တာတွေမိသားစုကိုလုံးဝဂရုမစိုက်တာကလေးကိုဆိုလဲလုံးဝကိုပြစ်ထားတယ်ဆိုတော့ကလေးចောင်းမှုចောင်းကျို့စီဝါရှာတာအစဒီအမျိုးသားတယောက်တည်းပဲလုပ်နေရတာဆိုတော့အဲ့လောက်အနေထားဒီဘယ်လောက်ကြာသွားလဲဆိုတော့4နှစ်ကျော်5နှစ်နီးပါးဒီဖြစ်နေပြီတိုးတော့ဒီအမျိုးသားကြိတ်မိတ်ပြီးတော့ပဲနေတာပေါ့နော်ဆိုတော့ဒီမျိုးသားရဲ့ကျွန်တော်ကိုပြောတဲ့အရာဒီလဲဘာပဲလဲဆိုတော့ तू ကလည်းအကျွမ်းမဲ့ချစ်တယ်သူ့အမျိုးသမီးကိုဒါကြောင့်မို့ခုချိန်ဒီကွဲမပေးသေးဘူးseparate အနေနဲ့ပဲနေတော့ညာလဲကွဲမပေးသေးဘူးပေါ့ဆိုတော့ဒီလိုတွေရှိပါတယ်ဆိုတော့ဒါဒီအကျွမ်းမဲ့ချစ်ချင်းရဲ့နောက်ဆက်တွဲမှာရလက်တွေဖြစ်ပါတယ်အဲ့တော့တော်တော်များများကျွန်တော်တို့ romantic love တွေမှာဆိုရင်အကျွမ်းမဲ့ချစ်ချင်းဒီ very good ဆိုပြီးတော့အရန် rura ရှိတယ်ပြီးတော့ပြန်ပေါင်းထုတ်တာရှိတယ်တကယ် reality မှာဆိုရင်တော့အကျွမ်းမဲ့ချစ်ချင်းဒီအတုံးတကယ်မပြုတ်တတ်ဘူးဆိုရင်အင်မတန်မှ
and the year miaware. Dow the life ma shishin live your jamar. Okay, so a dream chichin bega sapoles or tibulu bare. So do I yes pp no pp. General coop your me message go teacher ion cyber immediate yiji bare. Bales or a dream chichin a below people are less or go a yin zone tibulu bare. General Dima live session my meiji jiao. A cool live go genius with them. Lutiaco, sat to jima. Chites were second as a pillar. Dabian, to net at the longa, latwegene sure, kanzaja pillar. Pite so in yes, Luyigeva, my pew so in no Luyigeva. Lutiaco, General Piamioame, Lutiaco, sat to jima with Tugo, Chites were. Ayapshide. Now the Kua to net the lome latwegene look kanza meet. Saturday Jane a chaymabe. Alumio Piedelu Temadala. Okay, Saturday Jimabe Chidelu Kanzare, the Dalula Dre Bodraba, so much a chana in Delu, Yonjin, yes, Lu Yigeva. May you say no Lu Yigeva. Okay, no. The same mean to I know. Okay, thank you. Live genius do your balloon. No, Saturday Gemma Machijao, okay? Left of a sizer. Penny baby. Okay, no. Oh, Zelia or Nilia, yes, okay, Nilia, yes, Chivare, the left of a cycle to Tinilo. Okay, Dima Zaza Ua Nova, my junior vida Minglava, my live session, my 2 hour in my time. I wonder, thank you. My junior Vidale Bapidales or no Lupita. Okay, win 3, go win 3. No, Pole, no. Sadri Jama, my pibare, Kingdom Mapida. Okay, my name within it. Thank you. I love you. Okay, General Biobia. Lure Sapi, Tutui Jima. Did you go 3 like that? I do a yanchadabe. To let the loan to a latwegene sure. Kanzaja Mapijava. General Abimale Meiji Bibiwabi. Goza Nado Yagano no Duria Mapijava. Baja Lesero. To the Lutiago Saturday Jima, Yonchi Yamlasra to Matejade. To the Gago to net tamburi Nivam Lasrao, Matejade, Matina. Now, do ye now catch in it below shimness somebody, do ye midazu below shimness somebody? So, Matida, a miaji veshi. Diamo Lutiana down a pound pebble dress in, 3 light a chama, which yes or a PD, Matwabi Naimao. Diamo Nova, no period, congratulations. Alright, Janadima, Piojanadi. Unconditional love look core a dream chichinga, Beani people la les or Pioni Jim Pibare. Alright, General Ludiago sat 3 chain. Ludiago 3 chain, my chite lurum a pide, to net 12 pame, that alone la dremelum a pide, beche my pillars of the Biamame. To net go a king la chain, now got 2 Johnny Tila chain. A 2 a tamburi Tila chain, 2 at the gego. Torres red ye chain Tila chain, 2 neck go near a kaini so there, Kanzamuri pillar chain. 2 a Jota and Lutia chain, 2 a Tessa Shina Nelu, Kanzami chain, 2 a Uma Siboy Lokania sat Gego a Yachin she look go ne yellow Kanzami chain. The low chain giant, Lure Nene, okay, DTLD, not a right person pit, DTLD Nane let to him, Mesure, Kanzaja Chipare, Yonjimuri Sapchipare. The chains were not. Let to able to yes or a Peter Barry. Oh, a jama lure pio near unconditional love, Nara do a dream at Chidabes or Pilava. General Takaka Tribu Lua Daddy, General Pio near a dream at Chichin Suragoa. Bear Boma Moody Nilesro, a chain Boma Moody Bima trouble at Pipari. Dadamu, a carrier, a chain a chair and needed a machine of sewing. Quit to do children, Uma Pigeon of your Yamaman. Go yet to do go yet a now baga. Paupian lobby. Go let Nazin say sing only lonely.
မိသားစုကိုလည်းလုံးဝမကြည့်ဘူးသူ့ရဲ့တစ်ဖက်ကလူနဲ့ပဲပျော်ရွှင်နေတယ်ဆိုရင်အဲ့လူကိုကအကျွင်းမဲ့ချစ်ချင်းနဲ့ဆက်ပြီးချစ်နေနိုင်အောင်မလားမချစ်နိုင်ဘူးဆိုရင်မချစ်နိုင်ဘူးလို့ရေးခဲ့ပါချစ်နိုင်တယ်ဆိုရင်ချစ်နိုင်တယ်လို့ comment မှာရေးခဲ့ပေးပါကျွန်တော်ပြန်ပြောပါမယ်ဒီ live ကိုကြည့်နေတဲ့သူတွေအနေနဲ့ကိုယ့်ရဲ့ချစ်သူကျင်ရဘက်ကတခြားလူနဲ့ဖောက်ပြန်သွားရတယ်နောက်တစ်ခုကကိုယ့်ရဲ့မိသားစုကိုလည်းပြန်မကြည့်တော့ဘူးသားသမီးတွေကိုလည်းလှည့်မကြည့်တော့ဘူးနေတိုင်းကိုယ်စိတ်ဆင်းရဲမှုတွေပဲပေးနေတယ်အမြဲတမ်းပဲအပြစ်တင်နေတယ်ဒီလိုဆိုရင်ကိုယ့်ရဲ့ချစ်သူကိုစောစောကပြောတဲ့အကျွင်းမဲ့ချစ်ချင်းနဲ့ဆက်ပြီးချစ်နိုင်အောင်မလားချစ်နိုင်မယ်ဆိုရင်တော့ချစ်နိုင်တယ်လို့ရေးခဲ့ပါမချစ်နိုင်ဘူးဆိုရင်တော့မချစ်နိုင်ဘူးလို့ရေးခဲ့ပေးပါโอเคဒီမှာဇေလင်းက no โอเคမချစ်နိုင်ဘူး thank you ပါမဖြိုး Andra ဆိုမြာတော့တခါကြရင်သိဖို့လိုလဲဆိုတော့ကျွန်တော်တို့အနေနဲ့အကျွင်းမဲ့ချစ်ချင်းဆိုတာကြီးကိုတွားပြီးမကိုးကွယ်မိဖို့လိုပါတယ်လူတွေတော်တော်များများအကျွင်းမဲ့ချစ်ချင်းဆိုတဲ့အရာကြီးကိုငါတို့ကသစ္စာရှိရမယ်အထူးသဖြင့်ဘယ်သူတွေဖြစ်တတ်လဲဆိုတော့ teenager တွေမှာအများအားဖြစ်တတ်ပါတယ်သူတို့တွေ romantic ဖြစ်တဲ့ video ဇာတ်ကားတွေကြီးပြကြတယ်ကြီးပြတဲ့အချိန်ကျရင်မင်းသမီးလေးကနှစ်ပေါင်း20ကျော်တိုင်းသူ့ရဲ့ချစ်သူရီးစားကိုအင်မတန်မှတစ္ဆာရှိတာပဲဆိုပြီးတော့ကြီးကြမှပြန်ယူတယ်ဆိုတဲ့ဟာတွေဒီဇာတ်ကားတွေထဲမှာပဲရှိပါလိမ့်မယ်ဒါကြောင့်မို့ကျွန်တော်တို့ love လို့ခေါ်တဲ့ချစ်ချင်းမေတ္တာမှာကျွန်တော်တို့ relationship တွေမှာစိတ်ကူးရင်ဘဝတွေကနေထွက်ခဲ့ပါဆိုတော့ကျွန်တော်ပြောတဲ့ unconditional love ဆိုတာကတကယ်ကိုတန်ဖိုးမညီတော့တဲ့အချိန်ကြရင်အယမ်းကိုအန္တရာယ်ရှိပါတယ်ဒါကိုဒီ live session မှာကြည့်နေတဲ့သူတွေအတွက်ကျွန်တော်အလေးနဲ့ထားပြီးပြောချင်ပါတယ်အဲ့တော့ဒီမှာကျွန်တော်တင်ကြီးသူကလည်း no မချစ်နိုင်ဘူးလို့ပြောပါတယ်ဝင်းဆိုးကလည်းမချစ်နိုင်ဘူးပိုးလေးကလည်းမချစ်နိုင်ဘူးဖောက်ပြန်နေဆိုရင်မချစ်တော့ဘူးတဲ့ခိုင်လေးကျေးဇူးတင်ပါတယ် okay ဆိုတော့ဒါကိုကိုပြသိဖို့လိုအပ်ပါတယ်တော်တော်များများတွေဒီအချစ်ကိုတွားပြီးတော့ကိုးကွယ်တယ်နောက်တစ်ခုကဘာလဲဆိုတော့သူ့ရဲ့ partner ကဘာရွက်ဘယ်လိုရွက်ဖြစ်နေပါစေသူတို့မှာ delay ထုံးတန်းအရာဒီဟာကြီးကိုပဲခိုင်မြဲအောင်နေရမယ်ဆိုတဲ့အရာတွေကိုလူတွေရဲ့ခေါင်းထဲမှာလွဲမဆိုတာမှတ်ထားတတ်ပါတယ်ဒါကိုသတိထားပါတချို့မှာဆိုကျွန်တော်မိတ်ဆွေတယောက်စောစောပြောတဲ့အကိုကြီးဆိုရင်သူ့ရဲ့မိသားစုကပြောတာဒီပါလဲဆိုတော့အိမ်အောင်ဆိုတာမကွဲရဘူးဆိုတဲ့အရာကိုသူ့ခေါင်းထဲမှာအမြဲတမ်းမှတ်ထားတယ်သို့တော့ तू မပျော်နေတာ၄နှစ်ခွဲရှိနေပြီ၄နှစ်ခွဲတိတိသူ့မှာဒုက္ခဆင်းရဲကြီးစွာနဲ့ depression တွေစိတ်ယောဂလိုမျိုးတောင်မှ तू ဖြစ်နေပြီအဲ့တော့အိမ်အောင်တော့မကွဲသေးဘူးပေါ့သို့တော့ဒါတွေဒီလိုအပ်လာတဲ့အချိန်ကြရင်တန်ဖိုးညှိကြည့်ပါညှိကြည့်လို့မရရင်တော့လမ်းခွဲသိရင်လည်းခွဲရပါလိမ့်မယ်ဆိုတော့ကျွန်တော်တို့အနောက်နိုင်ငံတွေပေါ့ကျွန်တော်တို့အနောက်နိုင်ငံတွေမှာတော့ရှင်းပါတယ်သူတို့ဒီပေါ်မှာပုံမှန်လင်းရှိကြပါတယ်ဆိုတော့ဒါကြောင့်မို့ unconditional love ကိုကျွန်တော်ပြန်ပြောချင်ပါတယ် formula တစ်ခုကိုပြောချင်ပါတယ် unconditional love မှာအကျွင်းမဲ့ချစ်ချင်းဆိုတဲ့အရာမှာနှစ်ဖက်ကညီဖို့လိုအပ်ပါတယ်ဥပမာအဖြစ်ချစ်သူတွေမှာဆိုရင်အမျိုးသားဘက်ကရောအမျိုးသမီးဘက်ကရောတကယ်ကိုလေးနက်နဲ့ဒီ relationship ကြီးကိုတန်မိုးထားတယ်ဆိုတဲ့အရာဖြစ်ဖို့လိုပါတယ်အစင်မပြေတဲ့အချိန်တွေရှိလိမ့်မယ်ရန်ဖြစ်တဲ့အချိန်တွေရှိပါလိမ့်မယ်သို့တော့ဒီ relationship ကိုတော့ငါတို့ဘယ်တော့မှအပြတ်မခံဘူးဆိုတဲ့ခံယူချက် commitment ရှိဖို့လိုအပ်ပါတယ်ဆုံးဖြတ်ချက်တွေခိုင်မာဖို့လိုအပ်ပါတယ်အဲ့တော့အမျိုးသားကလည်းဒီ relationship ပေါ်မှာစူးစမ်းနေတယ်ဒီအမျိုးသမီးကလည်း okay ငါတို့ကွဲလို့တော့မဖြစ်ဘူးဆိုတဲ့ခံစားချက်ဖြစ်တယ်ဆိုရင်တော့ unconditional love ဒီအင်မတန်မှကောင်းပါတယ်ဒါလို့ဆိုရင်တော့ကျွန်တော် unconditional love ဒီ active ဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်မဟုတ်ဘူးဆိုရင်အမျိုးသားကပဲ commitment တွေရှိပြီးတစ္ဆာတွေရှိပြီးတော့ဒီဘက်ကဥမာဖြင့်အမျိုးသမီးကဖောက်ပြန်နေတယ်မှားတဲ့အရာတွေဇက်တိုက်လုပ်နေတယ်ဆိုရင်ဒီ unconditional love ဒီ90%ပဲရှိပါတယ်ဒါဆိုရင်တော့ဘယ်တော့မှခိုင်မြဲမှာမဟုတ်ပါဘူး unconditional love လို့လည်းခေါ်လို့မရပါဘူး unconditional love ဒီ 100% ရှိမှပဲ unconditional love လို့ခေါ်လို့ရတာပါဆိုတော့နှစ်ဖက်ညီဖို့လိုပါတယ်ဆိုတော့အခုကျွန်တော်ပေးတဲ့ unconditional love ဆိုတဲ့ message ကို
လက်ခံနဲ့ agree လုပ်တယ်ဆိုရင် agree ဆိုပြီးတော့ comment မှာရေးခဲ့ပေးပါ agree agree ဆိုပြီးရေးခဲ့ပေးပါသဘောတူတယ်ဆိုတော့အရာကိုရေးခဲ့ပေးပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော် AHK Monday Live မှာဆိုရင် second question အရာကျွန်တော်တင်ထားရရှိပါတယ်ဗာလဲဆိုတော့ချစ်တယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ဒီအပိုင်းကိုကျွန်တော်ဆက်ပြီးဆွေးနွေးပါမယ်ဆက်ပြီးတော့မျှဝေပေးပါမယ်အဲ့တော့ဒီနေ့ live ကိုကျွန်တော်လွှင့်ရတာဒီနည်းနည်းလေးနောက်ကျသွားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့စောစောကမှဆရာတွေအများကြီးနဲ့မြန်မာနိုင်ငံမှာရှိနေတဲ့တကယ်ကို speaker တွေ trainer တွေဘက်မှာဥဆောင်နေတဲ့ဆရာတွေအများကြီးရှိပါတယ်ဆိုတော့သူတို့ ਨੇ ကျွန်တော်တို့တွေးဆုံရတယ် dinner တွေလုပ်နေတဲ့အတွက်ကြောင့်မို့နောက်ကျသွားခြင်းဖြစ်ပါတယ်โอเคကျေးဇူးတင်ပါတယ် Poli agree Junior Vida agree Pure Indra so agree Win so agree Kindly agree Naime Dene agree Zilin agree Okay ဒါဆိုရင်ကျွန်တော် second question ကိုစပြီးတော့ပြောချင်ပါတယ်ဘာလဲဆိုတော့ချစ်ရင်လုပ်ပေးပါဆိုတဲ့အရာတွေပါချစ်တယ်ဆိုရင်လုပ်ပေးဖို့လိုအပ်တယ်ဆိုတော့အဲ့အချက်တွေကဘာလဲဆိုတော့ကျွန်တော်မျှဝေချင်ပါတယ်နံပါတ်1ကဘာလဲဆိုတော့ဆက်စုပါမဝေဖန်ပါနဲ့ဒါဒီအင်မတန်အရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်နံပါတ်1ကဆက်စုပါမဝေဖန်ပါနဲ့အကေကျွန်တော်အတန်ကိုပြက်ပြက်တသားကြားရတယ်ဆိုရင် comment မှာဆက်စုပါမဝေဖန်ပါနဲ့ဆိုပြီးရေးခဲ့ပေးပါအရေးကြီးလို့ပါဒါကိုတခါတည်းပဲခေါင်းထဲမှာမှတ်ထားပါကိုက relationship တစ်ခုထဲမှာရှိနေတယ်အိမ်တော်ပြုတ်ထားပြီးသားတို့မကိုမှချစ်သူရည်စားရှိရဆိုရင်တော့တေချာနားထောင်မှုလွယ်ပါတယ်အခု session ဒီအင်မတန်မှအရေးကြီးတဲ့အချိန်ဖြစ်ပါတယ်အဲ့တော့ comment မှာရေးခဲ့ပေးပါဆက်စုပါမဝေဖန်ပါနဲ့ Okay ဆိုတော့ဒါဒီဘာကိုပြောတာလဲဆိုတော့ချစ်သူရည်စားရမှာဆိုဖြစ်တတ်တာဒီပါလဲဆိုတော့စပြီးချစ်ခါစားကြိုက်ခါစားမှာဆိုရင်အရန်ကိုဆက်စုကြတယ်သူဘာရင်းနဲ့စားနေလဲသူဘယ်သူနဲ့များရှိနေမလဲသူဘယ်တွေများသွားနေလဲသူဘယ်သူနဲ့ဖုန်းပြောနေလဲနေကင်းစာကိုဘာဟင်းနဲ့စားလဲဆိုတော့အပြင်မှာမိုးရွာနေရင်တောင်မှထီးများပါသွားရလားဆိုတော့တနေ့ကိုဖုန်းအခါ20 30လောက်ဆက်ပြီးကိုမေးပါတယ် message တွေဆိုလည်းအမြဲတမ်းပို့ပါတယ်ဆိုတော့ဒါဒီကျွန်တော်တို့ relationship အစမှာချစ်သူရည်စားဒိုင်းလိုမှာဖြစ်တတ်ပါတယ်သူ့ရဲ့တစ်ဖက်လူအရန်မှဆက်စုကျင်တယ်ဟာသူဘာတွေလုပ်နေလဲမသိဆိုအရန်သိကျင်စိတ်တွေများတယ်သို့တော့အဲ့ဒါဒီရေရှည်ခံလားဆိုတော့ရေရှည်မခံပါဘူးဒါအခု relationship ထဲမှာရှိနေပြီးသားလူတွေဆိုရင်တော့ကောင်းကောင်းသိပါလိမ့်မယ်အဲ့တော့ဆိုကြပါစို့6လလောက်ကြာသွားတဲ့အချိန်ကိုယ့်ချစ်သူကဘယ်ချိန်သမင်းနေစားတယ်သူဘာတွေလုပ်တယ်ဘယ်တငယ်ချင်းတွေနဲ့နေတယ်ဆိုတာကိုကအလွတ်နီးပါးရနေပြီဒီချိန်ကျရင်တိတ်ပြီးမဆက်စုကျင်ကြတော့အဲ့ကြမှာ message ဆိုလဲတနေ့ကိုတစ်စောင်လောက်ပဲပို့တော့တယ် good morning လောက်ပဲပို့ရတယ်တချို့ဆို good night တောင်မပို့နိုင်တော့ဘူးဒါပေမဲ့ရုပ်တရက်ကြီးအိတ်သွားကြတယ်ဆိုတော့ဘာလဲဆိုတော့ဆက်စုကျင်တဲ့စိတ်ကတဖြည်းဖြည်းနည်းလာတတ်ပါတယ်ဒီလိုချိန်မှာဘာကဝင်လာလဲဆိုတော့ဝေဖန်လာပြီတစ်ဖက်ကလည်းဝေဖန်လာပြီဒီတယောက်ငါ့ကိုမချစ်တော့ဘူးထင်တယ်ဒီတယောက်ငါ့ကိုအရင်လိုမဟုတ်တော့ဘူးသူပုံစံနေပြောင်းနေသူ့မှာနောက်တယောက်များရှိနေလားမသိဘူးဆိုပြီးတော့ဝေဖန်မှုတွေကဇက်တိုက်ဝင်လာတတ်ပါတယ်ဆိုတော့အဲ့ဒါနဲ့ဆွဆွဲတာကြီးဖြစ်လာတယ်ညာဆိုတော့အဲ့လိုနဲ့ပဲ relationship က break down ဖြစ်သွားတဲ့လူတွေအများကြီးပါဆိုတော့ကိုယ့်ရဲ့ချစ်သူကိုချစ်တယ်ဆိုရင်လည်းမဝေဖန်ပါနဲ့မင်းကပြင်းတဲ့သူမင်းကမကြိုးစားတဲ့သူမင်းကအလောက်ကင်မရှိတဲ့သူမင်းကအရေးချင်းနေတဲ့သူဆိုတော့ဒီလိုမျိုးတွေတွားပြီးတော့အပြစ်မတင်ပါနဲ့မဝေဖန်မိပါစေနဲ့ကျွန်တော်ဒီမှာဝေဖန်တယ်ဆိုတဲ့အနေထားမှာမကောင်းတဲ့ဝေဖန်ခြင်းကိုပြောခြင်းဖြစ်ပါတယ်လိုအပ်နေလို့ပြောတဲ့ကောင်းတဲ့သူ့ကိုကောင်းစေခြင်းနဲ့စိတ်နဲ့ပြောရဆိုရင်တော့အပြုသဘောဆောင်နေရဆိုရင်တော့ပြောလို့ရပါတယ်သို့တော့အပြစ်တင်တဲ့ဝေဖန်ခြင်းကိုပြောခြင်းဖြစ်ပါတယ်အဲ့တော့သူကမနှက်ဆိုလဲတိတ်မထဘူးဆိုလဲနင်ကငပြင်းပဲတို့နင်ကအတုံးကိုမကြဘူးတို့နင်ကအလောက်ကင်မဲရမရှိတော့ဘူးဆိုပြီးတော့ဆိုတော့ဒါမျိုးတွေကိုကိုယ့်ရဲ့ partner တွေကိုကိုကသွားပြီးတော့ဝေဖန်တတ်ပါတယ်အပြစ်တင်တတ်ပါတယ်ဆိုတော့ဒါမျိုးတွေကိုတက်နိုင်သမျှလုံးဝရှောင်ပါ
ရှောင်မှုလိုအပ်ပါတယ်အဲ့တော့ကိုယ်အနေနဲ့ဘာလုပ်ဖို့လိုအပ်လဲဆိုတော့နေ့စဉ်ဆက်စုတဲ့စိတ်ကိုတော့ထိတ်ဆုံးကိုမြင့်အောင်နေပါဒီနေရာမှာကောင်းတာတစ်ခုကဘာလဲဆိုရင် main ကလေးတွေကဆက်စုတဲ့နေရာမှာတော့အင်မတန်မှအားတာပါတယ်သူတို့ကဆက်စုခြင်းနဲ့စိတ်ကများတယ်မနဲ့နိုးပြီဆိုရင်လည်းဘာတွေလုပ်ဆရာရှိလဲဆိုတော့သူတို့အမြဲမေးနေလိမ့်မယ်ဆိုတော့ညဆိုရင်လည်းဘာတွေလုပ်ခဲ့လဲဆိုတာပြန်မေးလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာပြောချင်တာဒီယောက်ျားလေးတွေအတွက်အထူးမှာချင်ပါတယ်ယောက်ျားလေးတွေဆက်စုတဲ့စိတ်တွေအယမ်းကိုနည်းသွားတတ်ပါတယ်တကယ်ချစ်ပြီးကြာလာတဲ့အချိန်မှာ6လ9လလောက်ဆိုသူတို့တိတ်ဆက်စုခြင်းစိတ်မရှိတော့ပါဘူးဆိုတော့အထူးသဖြင့်ယောက်ျားလေးတွေတခြားနားထောင်မှာ relationship မှာတကယ်ချစ်တယ်ဆိုရင်တော့ကိုယ့်ရဲ့ချစ်သူဘာတွေလုပ်နေလဲဆိုတာအမြဲတမ်းဆက်စုပေးပါသူဘယ်သူတွေနဲ့ရှိနေလဲအလောက်ကင်နေအစင်ပြေရလားစောစောပြောသလိုပေါ့ကျွန်တော်အပြင်ထွက်လို့နေပူနေရင်တောင်မှထီးပါရဲ့လားစောင်းထဲမှာသွားရင်တောင်မှအနှွေးတွေဝစ်ထားရဲ့လားမေးပါကလေးတယောက်ကို view site လို့ကိုမေးဖို့လိုအပ်ပါတယ်ဆိုတော့ဒါဒီ tip အနေနဲ့ကျွန်တော်ဒီ live session မှာမျှဝေလိုက်ခြင်းဖြစ်ပါတယ်အဲ့တော့ဆက်စုပါမဝေဖန်ပါနဲ့ဆိုတဲ့အရာကိုသဘောတူညီတယ်ကြိုက်နှစ်တက်တယ်ဆိုရင်တော့ like button နှိပ်ပေးပါအဲ့တော့ဒီတစ်ခေါက် comment mode တော့ပါ like button ဖြစ်သွားပါပြီဆိုတော့ကျွန်တော်ရုပ်ရည်သိကျင်လာလို့အခုဒီ live session ကိုကြည့်နေတဲ့သူတွေထဲမှာ relationship ထဲတစ်ခုထဲမှာရှိနေတဲ့လူတွေပါလား relationship ဆိုတာကျွန်တော်တို့ချစ်သူရေးစား relationship တို့မို့အိမ်အောင်ရေး relationship ထဲမှာရှိနေရဆိုရင် RS yes ဆိုပြီးရေးခဲ့ပေးပါ relationship ကိုအတူက RS YES yes ဆိုပြီးရေးခဲ့ပေးပါအကယ်မှာကိုကအခုမှ FA ပဲဆိုရင်တော့ FA ဆိုပြီးရေးခဲ့ပေးပါဒါမှမဟုတ် sorry FA ဆိုတဲ့ single ဆိုပြီးရေးခဲ့ပေးပါ SINGLE single ဆိုပြီးရေးခဲ့ပေးပါကိုကတော့အခုလောလတ်မှာ relationship တစ်ခုထဲမှာရှိနေရဆိုရင်တော့ RS YES yes ဆိုပြီးရေးခဲ့ပေးပါမရှိဘူးအခုထိ single ပဲဆိုရင်တော့ SINGLE single ဆိုပြီးရေးခဲ့ပေးပါ okay single အတွက်ဆိုရင်လည်းဒီ live ဒီ Zevan King လို့ကောင်းတဲ့ live ဖြစ်သွားနိုင်ပါတယ်တခါလေးရေးခဲ့ပေးပါ single ဆိုလည်းတခါလေးကြော်ညာပါကဘာကြီးသိတော့ single ဆိုပြီးရေးခဲ့ပေးပါ okay congratulations ပါတော်တော်များတော့ relationship တစ်ခုထဲမှာရှိနေတယ် IS no လို့မြည်ပါနဲ့ single လို့ပဲရေးခဲ့ပါ single okay ကိုဝင်းဆိုးက single FA လို့မြည်ပါနဲ့ single လို့ပဲရေးပါ forever alone မဟုတ်နော် you can try your best ဆိုတော့ကျွန်တော်ဒီ relationship တွေကိုတန်ဖိုးထားပါတယ် okay ကိုက single နေရတာပြောရဆိုရင်တော့ဒါ your choice ပါမဟုတ်ဘူးဆိုရင်တော့ relationship ကိုတရားလေးလာ relationship ဒီတင်ယူလို့ရတဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒါတွေကိုမသိခဲ့ခင်တုန်းကအများကြီးခက်ခဲခဲ့ပါတယ်ကျွန်တော်လည်း relationship breakdown တွေအများကြီးဖြစ်ခဲ့ဘူးတယ်အသေးလည်းအများကြီးကွဲခဲ့ဘူးတယ်ဆိုတော့ကိုခွဲတာတွေလည်းရှိကောင်းရှိပါလိမ့်မယ်သူတို့ကွဲမကွဲတော့ကျွန်တော်မသိပါဘူးကျွန်တော် relationship အကြောင်းတွေကိုတကယ်ကိုလေးလေးနက်နက်သိကျင်လာတဲ့အချိန်ကျွန်တော်တန်ဖိုးထားလာတဲ့အချိန်မှာကျွန်တော်တင်တန်းနေအများကြီးတက်ဖြစ်တယ်စောက်တွေအများကြီးဖတ်တယ်အများကြီး research တွေလေ့လာဖြစ်တယ်ဆိုတော့ဘာသွားတွေ့လဲဆိုတော့ relationship ဆိုတာတကယ်သင်ယူလို့ရတယ်ဆိုတော့ကျွန်တော်သွားတွေ့တယ်ပြီးတော့ကိုကိုရိုင်းတကယ်ကျင့်သုံးကြည့်တယ်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့partner နဲ့ကျင့်သုံးကြည့်တဲ့အချိန်မှာအများကြီးအကျိုးရှိတယ်ဆိုတာတွေ့လာတယ်ဒါကြောင့်မို့လဲကျွန်တော်ပြန်မျှဝေပေးနေခြင်းပြန် relationship trainer တယောက်အနေနဲ့ coach တယောက်အနေနဲ့ relationship ကိုတကယ် seriously တန်ဖိုးထားတဲ့သူတွေကိုကျွန်တော်ပြန်လဲမျှဝေကူညီပေးနေခြင်းဖြစ်ပါတယ်Okay, single တွေများတယ်နော်မတ်အေးမိုး single မတ်ချောစုနွေ single ဇေလင်းက single ပဲ Okay မခင်စန္ဒာထက် peaceful relationship ဂုဏ်ယူပါတယ် congratulations ပါအရန်ကိုငြိမ်းချမ်းတဲ့ relationship ကိုရရစင်တော့ I'm so proud of it I'm so proud of you Okay discount ရနေတယ်တဲ့ Okay ကျွန်တော်ဒီမှာ announcement တစ်ခုလုပ်ချင်ပါတယ်ကျွန်တော်ကြေညာစရာတစ်ခုရှိပါတယ်ဘာလဲဆိုတော့လာမယ့်26ရက်နေ့ရန်ကုန်မြို့မှာဖြစ်ပါတယ်ကျွန်တော်ရဲ့ဆရာကိုဗစ်ဒါဆွေမြင့်ရဲ့မတ်မေဖူးရဲ့ relationship အကြောင်းကိုအခမဲ့မျှဝေမှာဖြစ်ပါတယ်
တကယ်ကိုရစေခြင်းလို့ဒီ relationship ပွဲကိုကျွန်တော်တို့ create လုပ်ပေးထားခြင်းဖြစ်ပါတယ်ဆိုတော့အကယ်၍များအခု live ကြည့်နေတဲ့သူတွေအနေနဲ့26ရက်နေ့ January ဒီလ2020မှာကိုရာရန်ကုန်ဘက်ကိုလာစရာရှိရတို့မို့ရန်ကုန်မှာရှိနေမယ်ဆိုရင်တော့မဖြစ်မနေ join တဲ့ပွဲတစ်ပွဲဖြစ်ပါတယ်ကျွန်တော်တို့အဲ့မှာဆိုရင် The Secrets of Relationship ဆိုပြီးတော့ကျွန်တော်တို့ခေါင်းစဉ်တက်ထားပါတယ်ဘာတွေအဓိကမျှဝေမလဲဆိုတော့ကျွန်တော် relationship တွေကဘယ်လောက်ထိအရေးကြီးရဲဆိုတဲ့အကြောင်းတွေပါလိမ့်မယ် relationship ရဲ့သဘာဝတွေကပါလဲအထူးသဖြင့်ယောက်ျားမိန်းကလေးတွေရဲ့သဘာဝပါလဲနောက်တစ်ခုကအဲ့သဘာဝတွေကိုနားလည်ပြီးတော့ဘယ်လိုမျိုးကိုကကင်တွေဖြည့်ရှင်းရမလဲဆိုတော့အင်မတန်မှအရေးကြီးပါတယ်မိသားစုတစ်ခုကိုတကယ်တာယာစွာတည်ဆောက်ဖို့အတွက်ဆိုဘာတွေကအရေးကြီးလဲဆိုတော့ဒီအပိုင်းနဲ့ပတ်သက်တာတွေမျှဝေမယ်နောက်တစ်ခုကဒီမှာထူးထူးခြားခြားအစီအစဉ်အနေနဲ့ဆရာဗီတာဆွေမြင့်ဒီ network social relationship ဆိုတဲ့အကြောင်းအရာကိုမျှဝေပါမယ်ကျွန်တော် social relationship နဲ့ပတ်သက်ပြီး networking နဲ့ပတ်သက်ပြီးကျွန်တော်လေးစားတဲ့ဆရာထဲမှာပါပါတယ်ဆရာဗီတာဒီပေါင်းတဲ့ဆက်ဆံရေးတွေမိတ်ဆွေဖွဲ့တဲ့နေရာမှာအင်မတန်မှတော်တဲ့ဆရာတယောက်ဖြစ်ပါတယ်ဆိုတော့ဒီ workplace relationship နဲ့ပတ်သက်ပြီးတော့လဲဆရာဗီတာဝင်ပြီးတော့အားဖြည့်ပေးမှာဖြစ်ပါတယ်အချိန်ကတော့တနာရီကနေညနေ6နာရီထိရှိပါတယ်အချိန်ကတနာရီကနေ6နာရီရှိပါတယ်ကျွန်တော်ရဲ့ဒီ page မှာလဲ event အနေနဲ့တင်ထားပါတယ်အဲ့တော့အကယ်၍လာပြစ်မယ်ဆိုရင် going ဆိုတော့နှိပ်ခဲ့ပေးပါပြီးရင်အရေးကြီးတာပါလဲဆိုတော့ကိုတယောက်တည်းမလာခဲ့ပါနဲ့ကိုယ့်ရဲ့တငယ်ချင်းတွေကိုယ့်ရဲ့ချစ်သူတွေကိုယ့်ရဲ့အချင်းအလုံးမှာတွဲလုံနေတဲ့သူတွေမိသားစုတွေအထူးသဖြင့်ကျွန်တော်အကုန်ခေါ်ခဲ့လို့ရတယ်ကိုယ့်ရဲ့မောင်နှမတွေကိုယ့်ရဲ့အဖေမယားစာခေါ်ခဲ့လို့ရပါတယ်ဒီပွဲဒီအရန်ကိုအကျိုးရှိမဲ့ပွဲဆိုတော့ကျွန်တော်အာမခံနိုင်ပါတယ် totally free ပါကျွန်တော် contribution လို့ခေါ်တဲ့ပေးတဲ့စိတ်နဲ့ဖန်တီးထားတဲ့ပွဲတစ်ပွဲဖြစ်ပါတယ်ဆိုတော့အသေးစိတ်ကိုသိကျင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီ page event မှာကြည့်လို့ရပါတယ်ဆိုတော့အကယ်၍များလာပြစ်ခဲ့မယ်ဆိုရင်ဒီ live ကြည့်နေတဲ့သူတွေအနေနဲ့ရန်ကုန်မြို့မှာလည်းရှိမယ်26ရက်နေ့တနင်္လာရက်နေ့6နာရီမှာလည်းကိုတကယ်ကိုသိကျင်လို့လာပြစ်ခဲ့မယ်ဆိုရင်အောက်ဒီ live session မှာပဲ going ဆိုပြီးရေးခဲ့ပေးပါ okay thank you ပါ see you မက်ခင်စန္ဒာတက်ခိုင်လေးတွေ့ဆုံပါမယ်အကယ်ကိုမှတခြားသောအရေးကြီးကိစ္စမဟုတ်ခဲ့ဘူးဆိုရင်တော့တေချာပေါက်လာ join တင်ပါတယ်ကျွန်တော်နေရာကကျွန်တော် Royal Rose Restaurant မှာဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်လူ300နီးပါးလောက်စံတယ်ဆိုတော့နောက်တစ်ခုကောင်းတာဒီအပွဲဒီကိုတိုင်းပါဝင်ပြီးလောက်ရမယ်ပွဲဖြစ်ပါတယ်ကျွန်တော်တို့ပဲအားရပါရပြောပြီးတော့ပြန်သွားမယ်ပွဲမဟုတ်ပါဘူးဆိုတော့ကိုတိုင်းတကယ်ကိုလက်တွေ့လိုက်ပြီးတော့လောက်ရမယ်ပွဲဖြစ်ပါတယ်အကယ်လာပြစ်ခဲ့မယ်ဆိုရင်တော့I'm very welcome to you all လာခဲ့ပါကျွန်တော်ဖိတ်ခေါ်ပါတယ်ဘာကြောင့်လဲဆိုတော့အပွဲဒီ contribution လို့ခေါ်ရဲကျွန်တော်ဒီ2020မှာတွားဖို့အတွက်ဆိုရင်ကျွန်တော် relationship နဲ့ပတ်သက်ပြီးတော့လည်းအတက်နိုင်ဆုံးကျွန်တော် contribution တွေလုပ်မယ်အခုလိုမျိုး live session တွေမှာဆိုကျွန်တော်အကောင်းဆုံး content တွေနဲ့ကျွန်တော်အကောင်းဆုံးပေးဖို့စိတ်ကူးထားတယ်ဆိုတော့ဒီပွဲမှာလည်းတကယ်ကိုထူးခြားတဲ့ speaker 2ယောက်ကျွန်တော်အပြင် speaker 2ယောက်ပါပါတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအင်မတန်မှရင်ခုန်ပါတယ်ဒီဆရာမတွေဘာတွေမျှဝေမလဲဆိုတော့ okay အကယ်ဒီ live ကိုကြည့်နေတဲ့သူတွေမှာတွားပြစ်မယ်လား join ပြစ်မယ်ဆိုရင်ကျွန်တော်ထပ်မှာပါမယ်တယောက်တည်းမလာပါနဲ့ကိုနဲ့တယောက်တို့မို့အနည်းဆုံးတယောက်တို့မို့2ယောက်လောက်ပါအောင်ခေါ်ခဲ့ပါကိုမိသားစုရဲ့ဝင်မဲ့ဖြစ်တငယ်ချင်းပဲဖြစ်ပါအောင်ခေါ်ခဲ့ပါ okay ဆိုတော့ဒီနေ့ညအတွက် live ကတော့ကျွန်တော်အရင်ရှည်သွားမှာဆိုလို့ဒီလောက်နေပဲရက်လိုက်ပါမယ် okay မက်ခင်စန္ဒာတက်26 our anniversary day တဲ့ wow congratulations ပါ wow very happy to hear it တကယ်ကိုကျွန်တော်ဂုဏ်ယူပါတယ်ကျွန်တော်တကယ်ကိုဂုဏ်ယူပါတယ်မက်ခင်စန္ဒာတက်ဆိုတော့အမျိုးသားပါခေါ်ခဲ့ပါစိတ်ခုန်လာပြီတဲ့ okay ဇင်လင်းကအဝင်းစတိုင်နေဖြစ်နေပြီနော် I want to go there but I can't yeah ဆိုတော့အကယ်၍များကို့မှာအကြောင်းကြီးမားမရှိရင်တော့ကျွန်တော် join မှုအတွက်ဖိတ်ခေါ်ပါတယ်မဟုတ်ဘူးဆိုရင်တော့အရေးကြီးတဲ့ကိစ္စရရှိရင်တော့ကိုလုပ်ပါ okay ဒီ live session ဒီအကျိုးရှိမယ်လို့ယုံကြည်ပါတယ်
အကယ်၍တကယ်အကျိုးရှိရဆိုရင်အခုချက်ချင်းပဲဒီ live ကို share button နှိပ်ပြီးတော့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေကိုလည်းပြန်လဲမျှဝေပေးလိုက်ပါအောင်ကျွန်တော်ဒီနေ့ည AHK Monday live ကတော့ဒီလောက်ပါပဲအခုထိကြည့်နေပေးတဲ့လူတွေအားလုံးကိုကျွန်တော်အများကြီးချစ်ပါတယ်ကျွန်တော်တို့နောက်ထပ်တပတ် Monday live session night ညကြရင်လည်းကျွန်တော်ပြန်ဆောင်ပါမယ်နောက်ထပ်တနင်္လာနေ့ညပိုင်းမှာဆောင်ပါမယ်အားလုံး good night ပါအားလုံးပျော်ရွှင်ပါစေ